အားလုံးမင်္ဂလာပါဒီနေ့မှာတော့ကျွန်တော် project တွေသင်တာရည်ထဲမှာမှာနည်းနည်းလေးရလွယ်နေအောင်ဒီ view တွေထဲမှာပြပြပြပေးသွားမှာဖြစ်ပါတယ်တကယ်ချင်းစီကို live ပြပေးဖို့ကြောက်တော့ကျွန်တော်အစီအမံပြူလို့ဒီထဲမှာပဲအကုန်လုံးကိုချုပ်ပြီးတော့ပြပြပြပေးသွားပါမယ်ပထမအဆုံးအနေနဲ့ကျွန်တော်ပြောချင်တာကဒီ push sweat grid line grid line အောက်ကတော့ကျွန်တော်ဒီ project တစ်ခုလုံးဆွဲပြီးသွားဆိုဘာလို့ကိုထားထားတော့ရပြီဗျာဒါဆိုရင်အခုအကုန်လုံးကိုဖိတ်ကြည့်လိုက်ဖိတ်ဆိုရင်ဒီ grid line ရရှိနေတယ်လူမလုပ်လို့ရတယ်ကျွန်တော်ဒီ template တစ်ခုလုံးဆွဲပြီးသွားဆိုအင်းဖြတ်လိုက်တော့ဒီ grid line ဆိုတဲ့ layer ကို select မှတ်မယ် delete လုပ်မယ်အခု push sweat grid line ဆိုတဲ့ layer ဖြတ်ရမယ် နောက်ခုကကျွန်တော်ပြောနေတာဒီ layer 4 layer ရောရှုပ်ပွားကြီးထားကြပြ Group မခွဲဘဲနဲ့ဒီမှာဆိုရင်ကျွန်တော် logo ရှိရယ် menu ရှိရယ်ပြင်သူ့ရဲ့ text တွေရှိအဲ့ဟာကိုကျွန်တော် group ဖွဲ့ပြီးရော menu ဆိုတတ်တတ်ရယ်လေးကျွန်တော်လှုပ်ပြပို့လို့မှာအဲ့လိုမလှုပ်ဘဲကျွန်တော် layer ရေရှုပ်ရှုပ်ပွားပွားထားလဲဆိုရင်ကျွန်တော်ကြည့်ရတာလည်းအဆင်မပြေဘူးဗျာပြီးတော့ပြင်တဲ့ပုံမှာတည်းဆင်မပြေဘူးသူ့ group နဲ့သူတတ်တတ်ရယ်ထားမှာနောက်တစ်ခုကဂျာ layer name layer name တွေကိုမပြေးကြပါဘုရားအခုမှာဆိုကျွန်တော်အခုဒီမှာ logo ဒီလိုကိုတက်ပုံယူ诶ယူပြီးတော့ဒီထဲကို paste လုပ်ပြီးထည့်လိုက်တယ်ထည့်လိုက်ဆိုတော့ဒီမှာနာမည်က layer 1ဆိုတဲ့နာမည်ပဲဖြစ်နေတယ်အဲ layer 1ဆိုတဲ့နာမည်မပြောင်းကြအောင်ကိုယ်ကဘာပုံထည့်တယ်ဆိုတော့မထည့်ဘူးဗျာဒီလိုမျိုးသူ copy ကူးတဲ့အတိုင်း layer 1လိုပဲထားတာအဲဆိုကျွန်တော်ဘဲပုံလည်းဆိုတော့ဒီတိုင်းကြီးရမယ်ဆိုတော့အဆင်မပြေဘူးဗျာအဲ့တော့ logo name ကိုတစ်ခါလဲ logo ဆိုကြီးပြင်မယ် layer name လို့ပြပြရမယ်ပြီးတော့နောက်တစ်ခုကကြတော့ကျွန်တော် layer အပူဝင်ထပ်နေတာ type 2ယူ诶ယူပြီးတော့ကျွန်တော်ဒီမှာ clip နှိပ်တယ် clip နှိပ်ပြီးကျွန်တော်မတုံးဖြစ်ဘူးဗျာဒီမှာဆိုကျွန်တော် layer အပူကြီးပြင်နေတယ် ပါကြည့်လို့ရမြင်မှန်းလည်းမသိဘူးဗျာအဲ့လိုမျိုး၄ရာမသုံးတဲ့၄ရာဆိုတော့ကျွန်တော်ဖြတ်ဖို့လုပ်မယ်နောက်တစ်ခုကဂျာ group ကိုအရင်လိုက်တိုင်းထားတာကျွန်တော်စသဆိုင် menu ဆွဲတယ် menu ပြန်ကျွန်တော် slider ဆွဲတယ်အဲကျွန်တော်ဆွဲခဲ့တဲ့အရင်လာမယ် menu မှာလည်း group ကိုတတ်တက်ရရထားမယ်အဲ့ menu ဆွဲတယ်ပြီးရင် slider ပြီးရင် popular destination ပြီးရင် travel blog အဲ့လိုအရင်လိုက်တိုင်းကကျွန်တော် group ကိုတတ်တက်ရရထားမယ်နောက်တစ်ခုကတော့ကျွန်တော် background နေနေလွတ်နေတာဗျာ ဒ the ီမျိုး background layer ဒီဘက်ပေးမှလွနေရလေးရှိရဲဒီလို project တွေမှာအဲ့ဒါကိုကျွန်တော် control the transform လုပ်ပြီး shift ကိုဖြီးပြီးဒီလိုဆွဲလိုက်လေအဲ့လိုဖြီးရဲရတယ်ဒါမှမဟုတ်ကျွန်တော်တို့ BR key လို့တွန်းပြီးတော့ဒီဘက်ဒီ ਵੇਂ ရွှေ့ပြီးလုပ်ပေးရမယ်ဟာနောက်တစ်ခုက size size ကကြာပါဗျာကျွန်တော်ဒီမှာဆိုရင်50% view နဲ့ကျွန်တော်ဆွဲနေရအဲ့ဒါကိုကျွန်တော်100% view control ရယ် plus တွေနဲ့ဆွဲချဲလိုက်ဟာ100% view မှာမှကျွန်တော်တို့ဒီ font size တို့ in base size တို့ပါဗျာအရင်လိုပဲဖြစ်နေရအောင်ရန်အကြီးမဖြစ်နေရအောင် ဒီမှာဆိုရင်ကျွန်တော်ဖောင့် size ဆိုလဲအနေတော်ပဲဗျာ100%ပြူမှာတော့မှာ image size လည်းအနေတော်ပဲဒီအောက်မှာလာအိုင်တမ်ပဲဒီမှာ popular destination တို့ပုံလို့ဆိုတော့ကျွန်တော်100%ပြ <laughs> ူမှာလဲအနေတော်ပဲဖြစ်နေရပါရန်ကြီးအကြီးကြီးဖြစ်မနေရဘူးဗျာ음ဒီလောက်ပါပဲ